ဓမ္မမိတ်ဆွေများခင်ဗျာခရစ်တော်ရဲ့ online ဒေသနာအစီအစဉ်ကမင်္ဂလာပါလို့ယေရှုခရစ်တော်ရဲ့နာမတော်မြတ်၌နှုတ်ခွန်းဆက်သပါရယ်ဒီကနေ့တော့ဗျာဒိတ်တော်ရှိလင်ရီမယာရောက်ပြီဆိုတဲ့ကောင်းစဉ်နဲ့ဝင်ကမှာဖြစ်ပါတယ်ဟေဘဲအခန်း7စာပိုက်ခွန်မှာနောအေးဒီမမြင်သေးသောအမှုအရာတို့ကိုဖော်ပြတော့ဗျာဒိတ်တော်ကိုခံရပြီးမှယုံကြည်ခြင်းအပြင်ကြောက်ရွံ့သောစိတ်ရှိ၍မိမိအိမ်သူအိမ်သားတို့ကိုကယ်တင်ခြင်းကသင်္ဘောကိုတည်လေ၏လို့ပြောတာတွေ့ရတယ်ဗျာဒိတ်တော်ဆိုတာအကြောင်းအရာတစ်ခုခုကိုနားလည်အောင်လူသားများကိုဖွင့်ပြတဲ့ဘုရားသခင်ရဲ့စကားတော်ပဲဖြစ်ပါတယ်။အဲ့ဒါကိုအခုခေတ်မှာတော့တမန်ကျမ်းစာလို့ခေါ်ပါတယ်။ထိုကျမ်းစာကိုတန်ရှင်းသောဝိညာဉ်တော်ကကျွန်တော်တို့ကိုဖွင့်ပြလာရင်တော့အဲ့ဒါကိုနှုတ်ကပတ်တော်ဗျာဒိတ်တော်လို့ခေါ်ပါတယ်။ဒါကြောင့်ဗျာဒိတ်တော်ဆိုတာဘုရားသခင်ရဲ့နှုတ်ကပတ်စကားတော်ပဲဖြစ်ပါတယ်။တိရခမ်း3:21နဲ့ကျောင်းခန်းစချောက်စပိုက်73ကိုချိပါ။နောဤခံရတဲ့ဗျာဒိတ်တော်မှာနောဤရဲ့ဘဝရေမှချက်နဲ့ထိုရေမှချက်ကိုရောက်ဖို့အတွက်လှုပ်ဆောင်ရမယ်လုပ်ငန်းအလုံးကိုအသေးစိတ်ပြောထားတာတွေ့ရပါတယ်။ဒါကြောင့်ဓမ္မမိတ်ဆွေတင့်စီမှာဗျာဒိတ်တော်ရှိဖို့အတွက်ဘလောက်အရေးကြီးတယ်ဆိုတာသတိထားမိပါရဲ့လား။ဟေရှာခန်း55စာပိုက်17မှာငါ၏နှုတ်ကပတော်သည်ဖြစ်လိမ့်မည်အကျိုးမရှိဘဲငါထံသို့မပြန်ရငါအလိုပြည့်စုံစေလိမ့်မည်ငါခိုင်းသောအမှုအောင်လိမ့်မည်လို့ပြောတာတွေ့ရပါတယ်။ဘုရားသခင်ကနောအေးကိုနော်အရှိ450ပေအကျဲ85ပေအမြင့်45ပေရှိတယ်မဲ့ရှိတဲ့သုံးထပ်သင်္ဘောကြီးကို BC 2300ခန့်မှာစောက်ခိုင်းခဲ့တာဖြစ်ပါတယ်။နှွေးကဘလို့လို့စောက်နိုင်ပါလဲနော်ဘယ်မှာလဲငွေဘယ်မှာလဲလူဘယ်မှာလဲပစ္စည်းတွေနဲ့နည်းပညာတွေလူအုံနောက်နဲ့စဉ်းစားလောက်ကတော့ယူပြီးတော့မှတည်ဖို့ပဲရှိပါတယ်ဒါပေမဲ့ဘုရားသခင်ရဲ့ဗျာဒိတ်တော်ကနှွေးဘဝမှာမရှိနိုင်တာကိုရှိအောင်လုပ်ပေးခဲ့တယ်မဖြစ်နိုင်တာကိုဖြစ်အောင်လုပ်ပေးခဲ့တယ်နှွေးဘဝရဲ့ကွက်လက်အလုံးကိုပြည့်စုံစေပြီးတော့မှတင်ပေါ်ကြီးကိုပြည့်မြအောင်စောက်ပေးခဲ့တယ်ဆိုတာတွေ့ရပါတယ်ဆိုရကတော့တင့်စီမှာဗျာရိတ်တော်ရှိနေရင်ထိုဗျာရိတ်တော်ကတင့်ကိုတောင်းယူသွားလိမ့်မယ်။တင့်ဘုရားမှာမရှိနိုင်တာတွေကိုရှိအောင်လုပ်ပေးလိမ့်မယ်။မဖြစ်နိုင်တာတွေကိုလည်းဖြစ်အောင်လုပ်ပေးလိမ့်မယ်။တင့်ဘုရားရဲ့ဟာကွက်တွေကွက်လက်တွေအားလုံးကိုအလှပါဆုံးပြည့်စုံစေလိမ့်မယ်။တင့်ရည်မှန်းရာရောက်ကိုရောက်ရမယ်လို့ပြောနေခြင်းဖြစ်ပါတယ်။ကျမ်းစာကိုလေ့လာကြည့်တဲ့အခါမှာဘုရားသခင်ကိုသိရင်သိသလောက်နားလည်ရင်နားလည်သလောက်တည်တည်လေးကစပြီးတော့ဘုရားစကားကိုယုံကြည်နာခံခြင်းရှိတဲ့သူတွေကိုဘုရားသခင်ကဗျာဒိတ်တော်ပေးတယ်ဆိုတာကိုတွေ့ရပါတယ်။တစ်ဖက်မှာတော့ဘုရားသခင်ရဲ့လူဖြစ်သားနဲ့ဘုရားစကားကိုနာခံခြင်းမရှိတဲ့လူတွေကိုတော့ဘုရားသခင်ကဗျာဒိတ်တော်မပေးဘူးဆိုတာတွေ့ရပြန်ပါတယ်။ယေရမိအခန်း23စာပိုက်36ကိုကြည့်ပါဗျာဒိတ်တော်မရှိရင်လူတို့သည်အကျိုးနည်းဖြစ်ကြ၏တရားတော်ကိုစောင့်တော်သူမူကားမင်္ဂလာရှိ၏လို့တွေ့ရပါတယ်သုတ်တန်အခန်း29စာပိုက်18ကိုကြည့်ပါတင်းနဲ့အတူရှိနေတဲ့တန်ရှင်သောဝိညာဉ်တော်ဘုရားသခင်ကတင့်ကိုစကားမပြောဘဲဖြစ်နေတော့ဝမ်းနည်းစရာပဲဖြစ်ပါတယ်ဒါကြောင့်ဓမ္မမိတ်ဆွေဒီကနေ့ဒီနှုတ်ဘတရားကိုကြားတဲ့အချိန်ကစပြီးဘုရားသခင်ကိုသိရင်သိသလောက်နားလည်ရင်နားလည်သလောက်တေးတေးလေးကစပြီးတော့မှယုံကြည်ခြင်းနဲ့နာခံဖို့ဆုံးဖြတ်ပါလက်တွေ့လှုပ်ဆောင်ပါဒါဆိုရင်ဗျာဒိတ်တော်ခံရလိမ့်မယ်ဒုက္ခရောက်တဲ့ဖက်မှာသင်မရှိရဘူးမင်္ဂလာရှိတဲ့ဖက်မှာသင်ရှိနေမယ်သင်ရည်မှချက်ကိုသင်ရောက်ကိုရောက်ရမယ်လို့ကျွန်တော်ခွန်အားပေးတိုက်တွန်းအပ်ပါတယ်ဘုရားသခင်ကအိဇက်ကိုပူဇော်ဖို့အတွက်အာဗျံကိုပြောတဲ့အခါမှာအိဇက်၌သာသင်အမျိုးတည်လိမ့်မည်ဆိုတဲ့ဗျာဒိတ်တော်အာဗျံစီမှာရှင်းနေနေပြီးသားဖြစ်ပါတယ်။ဒါကြောင့်ဘုရားသခင်ကအိဇက်ကိုတည်ခြင်းကနေအသက်ပြန်ရှင်စေလိမ့်မယ်။အပူဇော်ခံမှာမဟုတ်ဘူး။အေးတောင်ပေါ်မှာတိုးတငယ်နဲ့ငါပူဇော်ရမယ်ဆိုပြီးတော့မှအာဗျံကယုံနေတယ်။ဘုရားသခင်ကလည်းအာဗျံရဲ့ယုံကြည်ခြင်းကိုအတည်ပြုပေးခဲ့တယ်ဆိုတာတွေ့ရပါတယ်။ကပောက်ချာခန်း20နှစ်စာပိုက်14နဲ့ဟေဘဲခန်း17စာပိုက်19မှ19ကိုကြည့်ပါ။
นามเลยเนาะอาเบียนเนาะตลอดใจใหญ่มาเป้พยาธิคันก็เลยกว่าตลอดกูกลุกกลั่นลุ้ดเลยลุ้ดเช่นเสียไปผิดไปได้ไหมทัวร์ชินีมาเป็นเลยอาเบียนหาพยาธิคันอาศัยสุรมาขอว่าชิมยาจิ้งขันยาจังตัวมาผิดไปได้ยากกว่าขันเนี่ยสบายเนี่ยเสียตรงกูชิบาสุรุรักก็รอเต็มมาบียาเรื่อยๆชินีลู่เรื่อยๆนามเลยเนี่ยเอาแค่แค่สุดไปเลยอาชินีเนี่ยยังสั่งยังเลยทัวร์ชินี กับเป็นเรื่องที่ว่าเอาเมียนดอดูพยาธิคันชิมยาจิ้งตายก็ขันใจอะตัวตัวพิสูจน์เลยไหมสู้ยิ่งจะไม่รู้บุลพี่คนนี้จะพิบาร์กางเกงเนี่ยมีจีมตีดอเลยงาสกัดตีเลยมีพี่รักตัวยาบาร์มาแต่ขันเสร็จเลยสบายตรงสังกูจีบาร์เต็มมาพยาธิกาพยาธิรอสีผู้ยี่ห้าตะแก่กว่ายี่ปกเกิดสับพี่เจ้าตัวยามาพิบาร์ เต็มมาบียาร์ได้รอสิบปุ่นเลยน่าขันเช่นแต่ตาสิบปุ่นลูบาร์เลยเต็มมาบียาร์ได้รอสิ่งยี่มายาอีกันมาเช้ามาพิบาร์เลยทุกทุกปีจะจับบาซิลสุดจังกังจีบีเนี่ยนี่ก็เชื่อว่าบาร์เลยลุงก็พยาธิคันสเลปุ่นสาวกังจีบีบาซิอาเมน